မင်္ဂလာပါခင်ဗျာတအူးတောက်ကြ channel မှာပြန်လေကြိုဆိုလိုက်ပါတယ်ပင်လေဖြင်ကြီးကကျေပြောသလောက်လျှို့ဝှက်ချက်တွေလည်းများပြားလာပါတယ်ဒါပေမဲ့တင်းဘောတစ်စင်းလုံးကလူတွေအကုန်လုံးတပြိုင်နက်တည်းတေဆုံးသွားပြီးတေဆုံးနေတဲ့ပုံစံတွေကလည်းအရန်ကိုကြောက်မက်ဖွယ်ကောင်းတဲ့အရာတစ်ခုကိုမျက်လုံးပြူးပြီးကြည့်နေတဲ့ပုံစံမျိုးဖြစ်နေမယ်ဆိုရင်ခင်ဗျာယုံနိုင်ပါမလားဒီနေ့မှာတော့ကဘာကျော် SS Oran Madan တရေသင်္ဘောကြီးရဲ့ဖြစ်ရမှန်အကြောင်းကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်အဖြစ်အပျက်က1948ခုနှစ်မာလကရေလက်ကြား Strait of Malacca မှာစတင်ခဲ့တာပါအဲ့ဒီနားဖြတ်တန်းသွားလာနေတဲ့သင်္ဘောဒီစီကို SS Oran Madan ဆိုတဲ့သင်္ဘောစီကနေမော်စကိုကြီးနန်းတဆောင်ဝင်ရောက်လာပါတယ်အဲ့ဒီစာထဲမှာကပတင်အပါအဝင်အရာရှိတွေအကုန်လုံးတေကုန်ပြီးသင်္ဘောသားတွေအားလုံးလဲတေကုန်လောက်ပြီးဆိုပြီးရေးထားပါတယ်နောက်ဆုံးပို့လိုက်တဲ့စာသားကတော့ပို့ပြီးကြောချမ်းစရာကောင်းပါတယ် I'm dying ဆိုတဲ့စာတူလေးပါပဲအဲ့ဒီနောက်မှာတော့အတန်တွေအားလုံးတိတ်ဆိတ်သွားခဲ့ပါတယ်အနည်းဆုံးမှာရှိတဲ့ Silver Star ဆိုတဲ့ American Content သင်္ဘောကအကူအညီပေးဖို့ရောက်သွားတဲ့အခါမှာတော့ Oran Madan သင်္ဘောကြီးကပင်လယ်ထဲမှာငြိမ်သက်ပြီးမျောနေတာကိုတွေ့လိုက်ရပါတယ်။ကယ်ဆယ်ရေးအဖွဲ့တွေသင်္ဘောပေါ်တက်ကြည့်လိုက်တဲ့အခါမှာတော့မြင်လိုက်ရတဲ့မြင်ကွင်းကြောင့်စပင်းမွေးတွေထောင်သွားခဲ့ရပါတယ်။သင်္ဘောကပတင်ကတရားပေါ်မှာလဲကျသေဆုံးနေတယ်လို့သင်္ဘောသားတွေအကုန်လုံးကလည်းဂုံးပါပေါ်မှာဟိုတစဒီတစနဲ့သေဆုံးနေကြပါတယ်။ထူးဆန်းတာကသူတို့အားလုံးရဲ့မျက်နှာတွေဟာကောင်းငင်ကိုမောက်ကြည့်ပြီးသေဆုံးနေကြတာပါ။မျက်လုံးတွေကဖြူးကျနေပြီးပါးစပ်တွေကအော်ဟစ်နေတယ်လို့ဟနေကြပါတယ်။သူတို့ရဲ့လက်တွေကလည်းတစုံတစ်ခုကိုကာကွယ်နေတဲ့ပုံစံမျိုးနဲ့တောင့်တင်နေပါတယ်။အံ့ဩစရာကောင်းတာကသူတို့ခန္ဓာကိုယ်မှာဒဏ်ရာတစ်ချက်မှမရှိတာပါပဲ။သင်္ဘောပေါ်ကခွေးလေးတစ်ကောင်တောင်မှမန်ဖြူနေတဲ့ပုံစံအတိုင်းတောင့်ပြီးတည်နေခဲ့ပါတယ်။ကယ်ဆယ်ရေးအဖွဲ့ကဒီသင်္ဘောကိုကမ်းကပ်ဖို့ဆွဲယူမလို့လုပ်တုံးမှာပဲသင်္ဘောရဲ့ကုန်တင်ခန်းတွေကနေမိခိုးတွေရုတ်တရက်ထွက်လာပါတယ်အခြေအနေမကောင်းမှန်းသိလို့သူတို့အမြန်ပြေးဆင်းပြီးမကြခင်မှာပဲOran Madan သင်္ဘောကြီးဟာပြင်းထန်တဲ့ပေါက်ကွဲမှုကြီးနဲ့အတူပင်လယ်အောက်ခြေကိုနစ်မြုပ်သွားခဲ့ပါတယ်ဒီသင်္ဘောကြီးဘာကြောင့်ပျက်စီးသွားတာလဲသင်္ဘောသားတွေကတေခါနီးဘာကိုမြင်တွေ့သွားခဲ့ကြတာလဲဓာတုလက်နက်ရှို့ဝက်တဲဆောင်လာတာလားဓမ္မမဟုတ်တဘာဝလုံးဖြစ်ရက်တစ်ခုခုများကြုံခဲ့ရတာလားဆိုတာကတော့ဒီနေ့အချိန်ထိပင်လယ်အောက်ခြေမှာလျှို့ဝှက်ချက်အနေနဲ့ကြံရစ်နေသေးပါပဲခင်ဗျာဟုတ်ကဲ့ပါဒါကတော့ကြောက်စရာအကောင်းဆုံးတရေသင်္ဘော SS Oran Madan အကြောင်းပဲဖြစ်ပါတယ်ပရိသတ်ကြီးတော့သူတို့ဒီဘာကိုမြင်ပြီးကြောက်လန့်တေဆုံးသွားတယ်လို့ထင်တယ်ကွန်မန့်မှာဆွေးနွေးပေးကြပါဦးခင်ဗျာဒီဗီဒီယိုလေးကိုကြိုက်နေတဲ့တဲ့ဆိုရင် like နဲ့ subscribe လုပ်ပြီးအားပေးခဲ့ကြပါဦးခင်ဗျာနောက်ဗီဒီယိုမှာပြန်တွေ့ကြပါမယ်အားလုံးပဲအဆင်ပြေကျမ်းမာစိတ်ချမ်းသာကြပါစေခင်ဗျာ